ပရိသတ်ကြီးတို့အားလုံးကိုကျွန်တော်တို့ရန်ကုန် Insight Channel ကနေပြီးတော့မှပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ပြောပြပေးမယ့်အကြောင်းအရာလေးကတော့ app တွေကိုဘယ်လိုမျိုးကလုံးယူမလဲဆိုတာပါပထမဆုံးကျွန်တော်တို့ Play Store ထဲဝင်ပါကလုံး app လို့ရှာလိုက်ပါပြီးရတဲ့ကျွန်တော်တို့ Jewel Space Pro ဆိုတဲ့ app လေးကိုတောင်းပါမယ်ပြီးရတဲ့အထက်ဝင်လိုက်ပါသူပြောတဲ့အရာကိုခွင့်ပြုပေးလိုက်ပါပြီးတာနဲ့ကျွန်တော်တို့အပေါင်းပုံစံနေရာမှာကိုကြိုက်တဲ့ app တွေကိုနှိပ်ပြီးတော့ကလုံးပွားနိုင်ပါတယ်ကျွန်တော်ကတော့ mini app တွေကိုပဲကလုံးပွားလိုက်ပါမယ်အဲ့ဒီမှာကျွန်တော်တို့လိုချင်တဲ့ app တစ်ခုကို2ခါ3ခါလောက်ထိကလုံးပွားနိုင်ပါတယ်ကိုလိုချင်တဲ့ app ကိုအကြာကြီးနှိပ်ပြီးတာနဲ့ app တက်ကိုနှိပ်ပြီးတော့ copy ယူနိုင်ပါတယ်ဟုတ်ကဲ့ပါဒီနေ့အကြောင်းအရာလေးကတော့ဒီလောက်ပါပဲအဆုံးထိကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ